အထက်ထားတဲ့တဲ့အွေမှာကွဲလွန်သွားတဲ့ဗီယက်နမ်သံတမန်အကြမ်းတိုင်ကွန်ကိုစက်တင်ဘာလ29ရက်နေ့ကသူ့ရဲ့ဇာတိဖြစ်တဲ့နင်းဘင်းပြည်နယ်မှာမြေမြုပ်တချို့လိုက်ပြီးဖြစ်ပါရယ်နာတာရှည်နာမကျန်းဖြစ်ပြီးဆုံးပါသွားတဲ့သံတမန်ကြမ်းတိုင်ကွန်ကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့အဲ့ဒီနေ့ဇာပနာကိုသူ့ရဲ့ဆွေမျိုးတွေနဲ့နိုင်ငံကောင်းဆောင်တွေလိုက်ပါပို့ဆောင်ပေးခဲ့ကြပါရယ်မြို့တော်ဟန်ရိုင်းရဲ့တောင်ဘက်ကနင်းဘင်းပြည်နယ်မှာပြစ်လို့တဲ့အဆိုပါဇာပနာအခမ်းအနားကိုသူ့ရဲ့ကွန်မြူန िटी ပါတီဝင်တွေလက်တယောက်ခဲ့ကြပြီးဗီယက်နမ်ဒုတိယဝန်ကြီးချုပ်ချွမ်းခွာဘင်းက သမရကျန်းကောင်းရသူခရီးလာပါစေကြောင်းဆုတောင်းပေးခဲ့ပါရယ်နိုင်ငံတကာစိတ်ခန့်ိတ်ထားတဲ့အနီရောင်ခေါင်းတလားကို유นิဖောင်းအဖြူရောင်ဝင်းနဲ့စစ်တီ၂၀ခန်းကမြေချစင်မှာသမရကျန်းရဲ့ဇနီးကငိုကြွေးနေခဲ့ပြီးတားပြည့်သူကသူမကိုထိန်ထားခဲ့ရပါရယ်ရွှေဝါရောင်သင်္ကန်းဝတ်ဖုံးတော်ကြီးတွေကတော့ဆုတောင်းမြတ်တာတွေပို့သခဲ့ကြပြီးအခမ်းအနားကိုတက်ရောက်လာတဲ့ဆွေမျိုးတွေနဲ့အရာရှိတွေဟာ ဗီယက်နမ်ရွှေရတတိနှင့်အညီကျန်းရက်ခေါင်းတလားပေါ်ကိုမြေကြီးတွေဖြစ်တင်ခဲ့ကြပါတယ်ကျန်းရက်ခေါင်းတလားကိုတည်သွ óa ခြင်းကလည်းမိုးရွာထားတဲ့လမ်းတွေပေါ်မှာထောင်နဲ့ချီတဲ့လူတွေစီတန်းလို့ဆက်ခဲ့ကြပါတယ်စစ်တူရဲကောင်းတဲ့တော်လန်ဟေးကောင်းဆောင်ဖြစ်တဲ့အသက်၃နှစ်အွယ်ဗီယက်နမ်ဗိုလ်ချုပ်ကြီးဗွန်ငွေရင်ဇက်၂၀၁၃ခုနှစ်မှာကွယ်လွန်သွားပြီးတဲ့က တဟပထမဆုံးရှင်းပါတဲ့နိုင်ငံတော်ဇာဗနာအခမ်းအနားကြီးဖြစ်ပါတယ်။တမရချမ်းတိုင်ကဟာ2016ခုနှစ်မှာတမရဖြစ်လာပြီးခတဲ့ကတက်ချွလှူရှာသူတွေနဲ့ဘလော့ဂါတွေအပေါ်ဖိနှိပ်မှုတွေကိုကြေကျက်လှောင်ခဲမှုကြောင့်ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရသလိုအထိုက်အခဏ်တွေအပေါ်တင်းတင်းချဲ့ချက်ဂိုင်းတွေခဲ့တာကြောင့်လဲသဘောထားတင်းမာတဲ့ခေါင်းဆောင်တအုပ်ရေလို့နာမည်ကျော်ကြားခဲ့သူဖြစ်ပါတယ်။ဩဇာကြီးမားတဲ့ Polite Viewro အဖွဲ့ဝင်တအုပ်ဖြစ်တဲ့ချမ်းဟာ VN ပြည်သူ့လုံခြုံရေးဝန်ကြီးအဖြစ်9ရက်ကြာတာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်မှာတမရဖြစ်လာခဲ့ပေမဲ့လဲ တပါတီစနစ်ကျင်းသုံးတဲ့ဗီယက်နမ်နိုင်ငံမှာတော့တိုင်းပြည်အာဏာကိုကွန်မြူနစ်ပါတီကပဲတင်းတင်းကြပ်ကြပ်ဆုပ်ကိုင်ထားတာကြောင့်သူ့ရဲ့သမရာယာတို့ဟာအတိတ်ကအပြင်အဆောင်အယောင်ယာတို့အဖြစ်သာရှိနေကြတယ်လို့သိရပါတယ်။